Christmas နဲ့နှစ်သစ်ကူကာလညဘက်တွေမှာတငယ်ချင်းတွေနဲ့အလယ်လွန်ပြီးစားသောက်ဆန်တွေမှာပျော်ပါနေကြတဲ့သူတွေအိမ်ပြန်တဲ့အခါမှာနောက်ဆုံးယထာလွတ်သွားရမှာကိုမစိုးရင်ရဖို့အတွက် smartphone application တစ်ခုကိုတော့ဂျပန်နိုင်ငံမှာစသုံးနေပါပြီ AP သတင်းတပုတ်ကိုအခြေခံပြီးမတ်ဤတန်စင်ကပြောပြပါလိမ့်မယ်ရှင်စားသောက်ဆန်တွေဘားဆန်တွေနဲ့ကလပ်တွေပြည်နေတဲ့ဒူဂျူမျိုးဟာတငယ်ချင်းလှုပ်ဖို့ကိုင်မဲ့တွေနဲ့တွေ့ပြီးတစ်ခွက်နှစ်ခွက်တောက်ဖြစ်ကြတဲ့နေရာလေးဖြစ်ပါတယ်ဒါပေမဲ့တောက်တာများပြီးအပျော်လွန်သွားရင်တော့မြို့ကပြန်တဲ့နောက်ဆုံးရထားလွတ်သွားပြီးတော့အငှားရင်တက္ကစီကိုဈေးကြီးပေးစီးနေရတော့မှာပါခုတော့ဒီလိုဖြစ်မှာစိုးရင်စရာမလိုတော့အောင်လို့ဂျပန် smartphone application တစ်ခုဖြစ်တဲ့ Xpad application က drum mode လောက်ဆောင်ချက် function အသစ်တစ်ခုရှိလာပါပြီ Valvetry ကဖန်တီးထားတဲ့ Xpad application ဟာ drum mode စနစ်အသစ်ကို Christmas နဲ့နှစ်သက်ကူးပါတီပွဲရာသီမတိုင်ခင်နိုဝင်ဘာလမှာပြီးထုတ်လိုက်တာပါဒီ application ကလူတွေရဲ့နေ့တူဝဘဝတွေမှာပိုအဆင်ပြေစေလိုတဲ့ရည်ရွယ်ချက်နဲ့ထုတ်တာပါလို့ဦးဆောင် engineer my isa ကကပြောပါတယ်気をつけなきゃいけないですし、当然充電にも。ငယ်ချင်းတွေဆုံးကြလို့ပျော်ပြီးတောက်မိရင်တော်ရုံနဲ့ပြန်ချင်ကြတာမဟုတ်ဘူးလေ။အမှုမလွန်ဖို့ယထားမိအောင်တတိထားနေဖို့လည်းလိုတာပေါ့နော်။ယထားလွတ်သွားလို့အိမ်ပြန်ဖို့ခက်ခဲတာတွေမကြုံရအောင်ကျမတို့ application ကလုပ်ပေးနိုင်မယ်လို့မျှော်လင့်ပါတယ်။ဂျပန်ရဲ့လူစီကားတဲ့မြို့တွေမှာတက္ကစီကားကဈေးကြီးတော့လူများစုကအများသုံးသိပို့ဆောင်ရေးစနစ်တွေကိုအဓိကအားထားကြပါတယ်။အလေလွန်လို့ယထားလွတ်သွားရင်တော့အပေါငွေတွေကုန်ရတော့မှာပါ။ Valvetry ရဲ့ engineer Arena Fukumoto ကိုတိုင်လဲအရင်နှစ်တုန်းကပါတီပွဲတွေပြီးမှအင်ကိုဘယ်လိုပြောရမလဲဆိုပြီးအခက်ကြုံနေတဲ့အချိန်မှာဒီ drum mode စနစ်ထုတ်ဖို့အကြံရသွားတာပါ Xpad application ရှိနေပေမဲ့လေဘူးနေတဲ့ခါကျတော့ဒီ application ကစက်လုံးတိတိလေးတွေကိုသေချာကြည့်ပြီးဘယ်ရထားဘယ်ချိန်ထိရှိမလဲဆိုတာကိုရည်ရည်လေးလေးဖွင့်သုံးဖို့ကြတော့ခက်နေတာပေါ့ဒါကြောင့်ပူရှင်းတဲ့ပုံစံဖြစ်တဲ့ drum mode ကိုပြောင်းထားရင်တော့နောက်ဆုံးရထားဘယ်ချိန်လာမယ်ဆိုတာကိုအနည်းအောင်စက်လုံးကြီးနဲ့ဖန်သားပြပုံမှာတွေ့နိုင်တဲ့အကြောင်းကို Fukumoto ကပြောပါတယ်考えてまあここの出発時刻です。家道へサロンリーを配ぴろ、あてか地ぼるで、やた陳子べ、サロン地へ念田青票を送ちゃないだわ。なおぴろ丹根陣の口会別であろうぴょぴょばば倒にじゃれ一陣ま、こてやお風を投ぴろ定茶しゃにぼじゃろれ。あとしにれてるぽま、あな出じゃれね。あやん便陣にれぽも報じてだわ。ディアプリケーション登録れにね、そういんせ金銀ね、ぴょまいぴろ円高高便やまんを投べてだわ。ディドラッグモスネックを便登めそういんの、エキスペット application ကိုဖွင့်ပြီးတော့ GPS တိနေရာပြမှုကိုဖွင့်ထားရမှာပါပြီးရင်တော့ကိုယ့်အိမ်နေစာကိုရိုက်နှိပ်ထားရင်အိမ်ပြန်လန်းတဲ့နောက်ဆုံးရထားအချိန်ကို application ကသူ့ဘာသာသူတွက်ပြီးတော့ဖန်သားပြပုံမှာပြမှာဖြစ်ပါတယ်အားလုံးကိုနှုတ်ဆက်ဖို့အချိန်ရအောင်ရထားအချိန်မတိုင်ခင်နိုင်ဝက်ဂျိုပြီးအချက်ပေးခိုင်းလို့လည်းရပါတယ်ဒီ application ကို smartphone တွေမှာ9တန်းကျော် download လုပ်ပြီးနေပြီဖြစ်ပြီးတော့ဒီ drug mode စနစ်တစ်ကြောင်လူကြိုက်များကြတယ်လို့ Valvetry ကပြောပါတယ်ဒီ drum mode စနစ်တစ်ကိုရုံးဝင်တန်းတွေကလည်းတုံးကြပါလေ။乗り換えのそのシンプルな機能さえ使えればいいかな。ကျွန်တော်နောက်ဆုံးရထားကိုမကြာခဏမမီပါဘူး။ဒီခီးသွား Xpad application ကပို့သုံးလို့လွယ်အောင်လုပ်ပြီးတော့အဆင်ပြေတာပေါ့။ဒီ application ကိုအခမဲ့ download လုပ်နိုင်ပြီးတော့ drum mode စနစ်တစ်ကိုတုံးကြတယ်ဆိုရင်တော့တစ်လကို216ယန်။ဒါမှမဟုတ် $2 နီးပါးပေးဝယ်ရမှာပါ။ဒီ application ကိုခုလောလောဆယ်တော့ဂျပန်နိုင်ငံမှာပဲတုံးနိုင်ပါသေးရှင်။